ကျွန်တော်နာမည်ကဆရာ James ဖြစ်ပါတယ်ဒီ channel လေးကနေဘာသာတရားဆိုင်ရာဗုဒ္ဓတာလေးတွေတည်တင်းတည်ထိုက်တာလေးတွေလေ့လာပြီးတင်ပြသွားမှာပါကျွန်တော်ရဲ့တင်ဆက်မှုလေးမစတင်ခင်မှာဒီ channel လေးကို like and subscribe လုပ်ပေးကြပါလို့ကြိုတင်တောင်းခံပါရစေဒီတစ်ပတ်တင်ဆက်သွားမှာကတော့ကမ္ဘာဘာသာကြီးများအမည်နဲ့ဘာသာဝင်ဦးရဲ့အကြောင်းပဲဖြစ်ပါတယ်ဘာသာတရားနဲ့ပတ်သက်တဲ့ဘုဒ္ဓတာအသက်တဲ့အတွက်တင်ဆက်ခြင်းဖြစ်ပါတယ်ခင်ဗျာကမ္ဘာပေါ်မှာဘာသာကြီး၄ခုရှိတယ်လို့ကြားဘူးကြမှာပါတချို့ကြတော့၅ခုလို့ပြောကြပါတယ်တချို့ကြပြန်တော့၁၂ခုလို့ပြောကြပါတယ်အခုလို့ပြောကြတာဆိုရင်လူအများစုယုံကြည်ကိုးကွယ်တဲ့အဓိကဘာသာကြီးများကိုပြောခြင်းဖြစ်ပါတယ်အမှန်တော့ဘာသာယုံကြည်ကိုးကွယ်မှုပေါင်းအရာပေါင်းများစွာထောင်ပေါင်းများစွာရှိပါတယ်ဘုရားရှိတယ်ဆိုတာကိုလုံးဝညင်ပယ်တဲ့အယူဝါဒတွေလည်းအများပြားရှိနေပါတယ်အသင်ဘာသာကကဘာမှာဘာသာဝင်ဦးရေဘလောက်ရှိတယ်လဲဆိုတာသိပါသလားကိုဘာသာရောသူများဘာသာပါဘလောက်စီရှိတယ်လဲဆိုတာလေ့လာကြည့်အောင်လူသိများတဲ့ဘာသာကြီး12ခုကတော့ခရစ်ယာန်ဘာသာမွတ်စလင်ဘာသာဖယားမဲ့ဒါမှမဟုတ်ဘာသာမဲ့သူများဟိန္ဒူဘာသာဗုဒ္ဓဘာသာတာအိုလို့ခေါ်တဲ့ Confucius ဒါမှမဟုတ်ရင်တရုတ်လူမျိုးများရဲ့ရိုးရာဘာသာဘိုးဘွားတွေဒါမှမဟုတ်ရင်ရိုးရာအလိုက်ကိုးကွယ်တဲ့ဘာသာ Sikh ဘာသာ Spiritism လို့ခေါ်တဲ့ဝိညာဉ်ရေးရာနဲ့ပတ်သက်တဲ့ယုံကြည်မှုဆိုင်ရာဘာသာယူရာဣသရေလူမျိုးတွေရဲ့ဘာသာဘာဟာယာလို့ခေါ်တဲ့ဘာသာတရားမှာစီလုံးမှုနဲ့တူညီမှုကိုယုံကြည်တဲ့ဘာသာဂျိုင်းနီဇမ်လို့ခေါ်တဲ့ဂျိန်းဘာသာစသဖြင့်ဖြစ်ကြပါတယ်ကမ္ဘာလူဦးရေ 9.9 ဘီလီယံတန်းထောင်ပေါင်း 9,900 ရှိတဲ့အထက်ကနေ 2012 ခုနှစ်ခါမှန်းစဉ်အရဘာသာကြီးများရဲ့လူဦးရေအလိုက်ကြည့်မယ်ဆိုရင်ခရစ်ယာန်ဘာသာမှာ 1.4 ဘီလီယံကမ္ဘာပေါ်မှာရှိတဲ့လူဦးရေရဲ့33ရာခိုင်နှုန်းရှိပါတယ်။မွတ်စလင်ဘာသာကတော့ 1.8 ဘီလီယံရှိပါတယ်။ကမ္ဘာလူဦးရေရဲ့ 24.1 ရာခိုင်နှုန်းရှိပါတယ်။ဘာသာမဲ့လူဦးရေကတော့ 1.2 ဘီလီယံရှိပါတယ်။ကမ္ဘာလူဦးရေရဲ့ 16 ရာခိုင်နှုန်းရှိပါတယ်။ဟိန္ဒူဘာသာကြတော့ 1.15 ဘီလီယံရှိပါတယ်15ရာခိုင်နှုန်းရှိတယ်ကမ္ဘာလူရေမှာဗုဒ္ဓဘာသာကြတော့တန်း921ရှိပါတယ်ကမ္ဘာလူရေရဲ့9ရာခိုင်နှုန်းရှိပါတယ်ဒါအိုလို့ခေါ်တဲ့ Confucius ဘာသာကတော့တန်းပေါင်း394ရှိပါတယ်ကမ္ဘာလူရေရဲ့9.53ရာခိုင်နှုန်းရှိပါတယ်ဘိုးဘွားတွေရဆွဲပြူတယ်ဒါမဟုတ်ရင်ရိုးရာနဲ့သက်ဆိုင်တဲ့ကိုယ်ကွယ်ယုံကြည်မှုဆိုင်ရာဘာသာကတော့တန်ပေါင်း300ရှိပါတယ်။ကမ္ဘာလူဦးရေရဲ့ 4.19 ခိုင်နှုန်းရှိပါတယ်။ African Traditional Religion လို့ခေါ်တဲ့ Africa ရိုးရာနဲ့သက်ဆိုင်တဲ့ဘာသာကတော့တန်100ရှိပါတယ်။ကမ္ဘာလူဦးရေရဲ့ 1.4 ရာခိုင်နှုန်းရှိပါတယ်။ Sikh ဘာသာကတော့တန်ပေါင်း30ရှိပါတယ်။ကမ္ဘာလူရေရဲ့3.3ရာခိုင်နှုန်းရှိပါတယ်။ Spiritism လို့ခေါ်တဲ့ဝိညာဉ်လောကဝိညာဉ်နဲ့ပတ်သက်တဲ့ယုံကြည်မှုယုံကြည်ကိုယ်ခွယ်မှုကတော့15တန်းရှိပါတယ်။ကမ္ဘာလူရေရဲ့3.1ရာခိုင်နှုန်းရှိပါတယ်။ယူရဘာသာဂျူးလူမျိုးတွေရဲ့ဘာသာကတော့14.5တန်းရှိပါတယ်။ကမ္ဘာလူရေရဲ့3.13ရာခိုင်နှုန်းရှိပါတယ်။ဘာဟာယာဘာသာကတော့9.3တန်းရှိပါတယ်။ကမ္ဘာလူဦးရေရဲ့3.13ရာခိုင်နှုန်းရှိပါတယ်။ Jainism ဘာသာကတော့တန်ပေါင်း4.1ရှိပါတယ်။ကမ္ဘာလူဦးရေရဲ့3.36ရာခိုင်နှုန်းရှိပါတယ်။ Shinto လို့ခေါ်တဲ့ဘာသာကတော့4.3တန်းရှိပါတယ်။3.36ရာခိုင်နှုန်းကမ္ဘာလူဦးရေရဲ့ရာခိုင်နှုန်းရှိပါတယ်။ Kaodai လို့ခေါ်တဲ့ဘာသာကတော့4.3တန်းရှိပါတယ်ကမ္ဘာလူရေရဲ့3.36ရာခိုင်နှုန်းရှိပါတယ် Zoroastrianism လို့ခေါ်တဲ့ဘာသာကတော့
နေ့တသမ6တန်ရှိပါတယ်။ကဘာလူရဲ့3.34ခိုင်နှုန်းရှိပါတယ်။တန်နီရီကီယိုလို့ခေါ်တဲ့ဘာသာကြတော့နေ့တသမ3တန်ရှိပါတယ်။ကဘာလူရဲ့3.32ရာခိုင်နှုန်းရှိပါတယ်။နေယိုပဂန်နီဇင်လို့ခေါ်တဲ့ဘာသာကြတော့1.3တန်ရှိပါတယ်။ကဘာလူရဲ့3.31ရာခိုင်နှုန်းရှိပါတယ်။Unitarian Universalism လို့ခေါ်တဲ့ဘာသာကြတော့3.8တန်းရှိပါတယ်။ကမ္ဘာလူရေရဲ့3.31ရာခိုင်နှုန်းရှိပါတယ်။ Rastafari လို့ခေါ်တဲ့ဘာသာကြတော့3.6တန်းရှိပါတယ်။ကမ္ဘာလူရေရဲ့3.31ရာခိုင်နှုန်းရှိပါတယ်။မိတ်ဆွေအနေနဲ့ကောကမ္ဘာပေါ်မှာယုံကြည်ကိုးကွယ်ကြတဲ့ဘာသာတရားများနဲ့၎င်းတို့ရဲ့ဘာသာဝင်ဥယျာဉ်စီရင်နဲ့ပတ်သက်ပြီးတော့ဘယ်လိုသဘောရပါသလဲမိတ်ဆွေရဲ့ထင်မြင်ယူဆချက်တွေကို comment မှာအကြံပြုဆွေးနွေးနိုင်ပါတယ်နောက်တင်ဆက်မဲ့ဗီဒီယိုတွေကိုလည်းဆက်လက်ကြည့်ရှုအားပေးပါဦးလို့ဖိတ်ခေါ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ကျေးဇူးတင်ပါတယ်